ပြီးခဲ့တဲ့ပိုင်းမှာအာရီစုရဲ့မိန်းမဖြစ်တဲ့ဦးစာကီကဂိမ်းကဘာတွေကိုပြန်သွားခဲ့ပါတယ်။အဲဒါကြောင့်အာရီစုကသူ့မိန်းမကိုပြန်ခေါ်ဖို့အတွက်ဂိမ်းထဲကိုလိုက်လာခဲ့ပါတယ်။လက်ရှိမှာတော့အာရီစုကဂိမ်းတစ်ခုကိုစောရအောင်မှာဖြစ်ပါတယ်။ဂိမ်းရဲ့နာမည်ကနတ်ဖျားပေးကန်ချင်မှာဖြစ်ပါတယ်။စောပုံစုံကြီးကလည်းရိုးရှင်းပါတယ်။ကစားသမားတွေကရှေ့မှာရှိတဲ့ပုံထဲကနေမဲစာလေးလိုမျိုးမဲထားရမှာဖြစ်ပြီးရလာတဲ့နံပါတ်နဲ့အန်ဆွဲတစ်ခုကိုဖွင့်ရမှာဖြစ်ပါတယ်။အဲ့ဒီအန်ဆွဲတွေကပါလာတဲ့စာရေးကိုဖတ်ပြီးသူ့မေးတဲ့မေးခွန်းကိုမှန်အောင်ဖြေရမှာဖြစ်ပါတယ်။မှန်အောင်မဖြေနိုင်ဘူးဆိုရင်တော့သေမှာဖြစ်ပါတယ်။ဆေးကြောင်နဲ့အင်ဂျီအနီအောင်နဲ့သူကရှေ့ဆုံးကနေသွားပြီးပုံးကိုခလောက်လိုက်ပါတယ်။သူရလာတဲ့နံပါတ်ကဆက်ခွန်ဖြစ်ပြီးစာထဲမှာတော့မင်းလုံးလေသမျှကန်ကောင်းလိမ့်မယ်ဘင်ကိုဆိုတဲ့ကောင်းကြီးမင်္ဂလာစကားဖြစ်ပါတယ်။ဘာမှမဖြစ်လာတာကြောင့်သူရတဲ့စာလေးကကောင်းတယ်ဆိုတာသိလိုက်ရပါတယ်။နောက်မိန်းကလေးတယောက်လည်းသူလှုပ်ချင်တယ်ဆိုပြီးနံပါတ်တစ်ခုကိုရွေးလိုက်ပါတယ်။21ဖြစ်ပြီးစာထဲမှာတော့ကောင်းတဲ့စာသားတချို့နဲ့အနောက်ဘက်ကမင်းတို့မကောင်းတဲ့အရက်ဆိုပြီးဖော်ပြထားပါတယ်။တင်ရှာပု္ပ္ပစာတစ်ခုရှိပြီးအဲ့ဒီပု္ပ္ပစာကိုမှန်အောင်ဖြေရမှာဖြစ်ပါတယ်။အနောက်ကလူတွေကအဖြေမှန်ကို15ဆိုပြီးဝိုင်းပြောကြပါတယ်။ဖြေဖို့10စက္ကန့်ပဲလိုတဲ့အခါမှာတော့မိန်းကလေးက18ဆိုပြီးဖြေလိုက်ပါတယ်။အဲဒါကြောင့်သူ့ရဲ့အဖြေကမှားပြီးအဖြေမှန်က15ဖြစ်ပါတယ်။အဖြေမှားသွားတဲ့အတွက်ဂိမ်းတင်ဆက်သူကမီးများတွေရောက်လာမှဖြစ်ပြီးဂယုဆိုင်ကြပါဆိုတဲ့သတိပေးစကားကိုပြောလိုက်ပါတယ်။ပြောပြီးချင်းမှာပဲမိန်းကလေးရဲ့လေပင်ကိုမြှဆိုင်ပြီးရှော့သွားပါတယ်။သူ့ကြောင့်တခြားသူတွေလည်းရှော့သွားပါတယ်။ဂိမ်းရဲ့စီမင်းကမှန်တဲ့အဖြေနဲ့မှားတဲ့အဖြေကဘလောက်ကွာဟမှုရှိလဲဆိုတာကိုကြည့်ပြီးမြားတွေကရောက်လာမှဖြစ်ပါတယ်။ပထမမိန်းကလေးက18ဖြေလိုက်တာကြောင့်အဖြေမှန်က15ဖြစ်ပြီးမြားက3စင်းရောက်လာတာဖြစ်ပါတယ်။သူသာ14သို့မဟုတ်16ဖြေမယ်ဆိုရင်မြားကတစ်စင်းပဲရောက်လာမှဖြစ်ပါတယ်။လူတစ်ယောက်ကကြောက်နဲ့အပြင်ကိုထွက်ပြေးတော့ခေါင်းကိုလေးစားမှန်ပြီးတေသွားပါတယ်။နောက်တစ်ယောက်အလှည့်ရဲ့နောက်တစ်ခုမိကုံကတော့နည်းနည်းခက်ပါတယ်။နံပါတ်က45ဖြစ်ပြီးမွေးနေ့တူတဲ့လူ2ယောက်ရဲ့ဖြစ်နိုင်ခြေ90%ကိုခန့်မှန်းခိုင်းတာဖြစ်ပါတယ်။နံပါတ်1က23ဖြစ်ပြီးနံပါတ်2က88နဲ့3က183ဖြစ်ပြီး4က365တို့ပဲဖြစ်ပါတယ်။အဲ့ဒီကကောင်လေးတစ်ယောက်က23ဖြစ်တယ်ဆိုပြီးပြောပေမဲ့အဲ့အမျိုးသမီးက88ဆိုပြီးဖြေလိုက်ပါတယ်။အဲ့ဒါကြောင့်အဖြေမှားသွားတဲ့အတွက်မီးများတွေရောက်လာပြီးလူတချို့တလေတွေလည်းရှော့ကုန်ပါတယ်။နောက်အလဲရောက်တော့မျက်မှန်တက်ထားတဲ့ကောင်လေးကမေးခွန်းကိုဖတ်ပြပါတယ်။လူတယောက်ရဲ့နှလုံးထဲကနေစီးဆင်းလာတဲ့သွေးတွေကိုနှလုံးထဲပြန်ရောက်ဖို့အတွက်ဘယ်နှစ်စက္ကန့်လေးဆိုတဲ့မေးခွန်းဖြစ်ပါတယ်။1က5စက္ကန့်ဖြစ်ပြီး2က30စက္ကန့်နဲ့3က80စက္ကန့်ပဲဖြစ်ပါတယ်။80စက္ကန့်ဖြစ်တယ်ဆိုပြီးဖြေလိုက်တာကြောင့်အဖြေကမှားသွားပြီးတကယ်အဖြေမှန်က30စက္ကန့်ဖြစ်ပါတယ်။အဲဒါကြောင့်မီးများတွေရောက်လာပြီးလူတွေထက်လျှောကုန်ပါတယ်။နောက်မိန်းကလေးတယောက်ရဲ့မေးခွန်းကတော့မြို့တော်ဥယျာဉ်မှာတလိမ့်ဆန်အကောင်90အစင်လိုက်ပက်လက်လှန်နေကြတယ်။ဘယ်နံပါတ်ကချင်းသိလဲဆိုပြီးမေးခွန်းဖြစ်ပါတယ်။မိန်းကလေးက40ခွန်ဆိုပြီးရန်တန်းဖြေလိုက်တာကြောင့်အဖြေကမှားသွားပါတယ်။တကယ်အဖြေမှန်က10ခွန်ဖြစ်ပြီးလိုင်းယွန်းဆိုတဲ့စကားလုံးကိုဇောက်ထိုးလန်လိုက်မယ်ဆိုရင်အဖြေက10ခွန်ဖြစ်ပါတယ်။နောက်ကောင်လေးတယောက်ရဲ့မေးခွန်းကတော့ယောမကဏ္ဍတွေထဲမှာ L ဆိုတဲ့ကဏ္ဍကဘယ်လောက်လဲဆိုတာဖြစ်ပါတယ်။သူက L ကို100ဖြစ်တယ်ဆိုပြီးဖြေလိုက်တာကြောင့်မှားသွားပြီးတကယ်အဖြေမှန်က90ဖြစ်ပါတယ်။ခန့်စီသူကြီးအလှည့်မှာတော့အဖြေကမှားသွားတဲ့အတွက်မီးများတွေကရောက်လာပြီးလူတွေလည်းတဖြည်းဖြည်းနေလာပါတယ်။အာရီစုလည်းသူ့ရှိမှမီးလောင်နေတဲ့သူကိုကြည့်ပြီးအရင်ကဘော်ရာလက်မှာဖြတ်တန်းခဲ့တဲ့မှတ်ဉာဏ်တွေကိုအပြည့်အဝပြန်မှတ်မိလာပါတယ်။ကောင်မလေးတယောက်လည်းသူ့လုံးမယ်ဆိုပြီးမေးခွန်းစာရွက်ကိုဖတ်ပြပါတယ်။မေးခွန်းကနွားတွေမှာရှိတဲ့နွားနို့1လီတာထဲမှာနွားသွေးဘယ်နှစ်လီတာလောက်ပါလဲဆိုတဲ့မေးခွန်းဖြစ်ပါတယ်။ဒီလိုတောင်းနိုင်တဲ့မေးခွန်းကိုဖြေနိုင်စွမ်းမရှိတဲ့မိန်းကလေးက2လီတာပါဆိုပြီးဖြေလိုက်ပါတယ်။သူ့အဖြေကမှားပြီးအဖြေမှန်ကတော့450လီတာဖြစ်ပါတယ်။အဲဒါကြောင့်မီးများတွေထက်ရောက်လာပြီးကောင်မလေးတယောက်ရဲ့ပေါင်ကိုထိသွားပါတယ်။ဆေးကြောင်နေရဲ့ဘိုးတော်ကပေါင်မှာစိုက်နေတဲ့မြကိုဆွဲထုတ်ပြီးအင်ဂျီစားနဲ့ပတ်ပေးထားလိုက်ပါတယ်။နောက်ဆုံးမှာတော့အာရီစုကသူ့လုံးမယ်ဆိုပြီးစာရွက်ကိုယူလိုက်ပါတယ်။ကန်ဆိုးချင်းဆိုတဲ့ခေါင်းစဉ်ရှိပြီးကမ္ဘာလူကြီးကဘယ်လောက်ရှိလဲဆိုတာခံမှန်းခိုင်းပါတယ်။ပေါင်မှာမြားဆိုင်နေတဲ့အမျိုးသမီးကနှစ်စဉ်လူဦးရေတန်း80လောက်တိုးလာတာကြောင့်သူသိရဆိုပြီးပြောပါတယ်။အာရီစုလည်းသူဖြေတာမှရင်တန်းနဲ့ရှိရဲ့မြားတွေရောက်လာမှဖြစ်တာကြောင့်အကျက်ရိုက်နေပါတယ်။အာရီစုကကမ္ဘာလူကြီးက 7.79 ဘီလီယံရှိရဆိုပြီးဖြေလိုက်တာကြောင့်အဖြေကမှားသွားပါတယ်။တကယ်အဖြေမှန်က8ဘီလီယံပဲဖြစ်ပါတယ်။အဲဒါကြောင့်တန်းနဲ့ရှိရဲ့မြားတွေကတဖြည်းဖြည်းနဲ့ရောက်လာပါတယ်။အာရီစုလည်းခေါင်းချအောင်စဉ်းစားပြီးတဲ့အခါမှာတော့အဖြေတစ်ခုကပေါ်လာပါတယ်။အားလုံးရဲ့စာရွက်မှာဘယ်အရက်ကကံမကောင်းခြင်းလဲဆိုတဲ့အကြောင်းအတိအလင်းရေးထားပြီးမြဲကံကောင်းခြင်းဆိုတဲ့စာရွက်ကိုကင်ဆောင်ထားသူကသူ့စာရွက်ပျောက်သွားပြီးမသိတော့ဘူးလို့ပြောပါတယ်။အာရီစုလည်းနောက်တနည်းစဉ်းစားပြီးအဖြေကအနောက်မြောက်ဘက်မှာဖြစ်နိုင်တယ်ဆိုပြီးကောက်ချက်ချပါတယ်။အားလုံးလည်းအနောက်မြောက်ဘက်ကိုထွက်ပြေးကြပြီးလမ်းမှာလေစာတွေရှိနေပါတယ်။ရေရင်းတစ်ခုလည်းရှိနေပြီးအဲ့ရေရင်းကအပိတ်ခံထားရပါတယ်။အာရီစုလည်းသူဒီနေရာမှာရောက်လာခဲ့တုန်းကလှေကားတွေမတ်ဆောက်နေရကိုသိလိုက်ရပါတယ်။အဲဒါကြောင့်ဒီနေရာကလှိုင်ကောင်းရှိနေနိုင်တယ်ဆိုပြီးအဖြေရှာရင်သူ့အောက်ကကြွေပြားကထွက်ပေါက်ဖြစ်နေခဲ့ပါတယ်။3ယောက်ပေါင်းမှပြီးသွားတဲ့အခါမှာတော့အားလုံးလည်းအဲ့ဒီပေါက်တွေကိုဝင်ကြပါတယ်။ကြံခဲ့တဲ့3ယောက်ကတော့ပြဖြစ်သွားပြီးအာရီစုလည်းကတ်တီးလေးလွတ်မြောက်လာပါတယ်။အောက်မှာတော့ဂိမ်းကိုအောင်မြင်စွာဆော့ကစားပြီးပါပြီဆိုတဲ့စာကိုတွေ့လိုက်ရပါတယ်။အာရီစုတို့လည်းထွက်ပေါက်လို့ထင်တဲ့အရာကနေထွက်လာပြီးအပြင်မှာတော့ဂိမ်းအသစ်တစ်ခုကိုမနေ့ကမှစမယ်ဆိုတာသိလိုက်ရပါတယ်။အပြင်မှာတော့ဂျိုကာလင်တင်ဘော်ကြီးကရှိနေပါတယ်။အားလုံးလည်းသူတို့ရဲ့စီမှာရှိတဲ့ဂျိုကာကတ်တွေကိုထုတ်လိုက်ပါတယ်။ညဘက်ရောက်လာတာကြောင့်အာရီစုတို့အဖွဲ့ကစားစရာတွေတွားချပြီးပြန်ရောက်လာပါတယ်။သူတို့တွေလည်းစုထိုင်လိုက်ကြပြီးဒီကိုရောက်လာတဲ့အကြောင်းပြန်ပြောကြပါတယ်။စေးသမားနဲ့လူကအပြင်ကဘာမှာစေးသွားဝယ်ရင်ထူးဆန်းတဲ့လူကြီးကသူ့ကိုဂျိုကာကက်ပေးခဲ့တဲ့အကြောင်းပြောပြပါတယ်။ကျန်တဲ့သူတွေကလည်းတစ်ချိန်မဟုတ်တစ်ချိန်မှအဲ့ဒီထူးဆန်းတဲ့လူကြီးနဲ့တွေ့ခဲ့ကြပြီးဂျိုကာကက်ကိုရခဲ့ကြတာပဲဖြစ်ပါတယ်။
အာရီစုကတော့သူ့မိန်းမဖြစ်တဲ့ဦးစားကီကိုအရန်နေလွမ်းနေပါတယ်မိုးလင်းလာတော့ဂိမ်းကစားမဲ့နေရာကိုတွားကြပါတယ်မိုးချုပ်လာတော့ဂိမ်းကစားမဲ့နေရာနားကိုရောက်လာပါတယ်စောရမဲ့နေရာကတက်ခွဲခန်းလိုနေရာမျိုးမှာဖြစ်ပါတယ်အထဲကိုရောက်တော့ကြွက်တွေအများကြီးတွေ့လိုက်ရပြီးသူတို့လိုကစားရမဲ့ကစားသမားတချို့ကိုလည်းတွေ့လိုက်ရပါတယ်ဒီတစ်ခါသူတို့တွေကစားရမဲ့ဂိမ်းကဇွန်ဘီအမဲလိုက်ခြင်းဖြစ်ပါတယ်ကစားပုံကစားနည်းကလည်းရိုးရှင်းပြီးလွယ်ကူပါတယ်ကစားသမားတွေကကိုယ့်ရဲ့ကစားပုံကိုတိုးထိလိုက်ပြီးသတ်မှတ်ထားတဲ့ထိုင်ကုန်မှာတွားဆော့ရမှာဖြစ်ပါတယ်အမှရှိရဲ့ဖဲခုနှစ်ချက်ကိုယူပြီးဖဲနှစ်ချက်ကိုကိုယ့်ရဲ့အရှိမထားရမှာဖြစ်ပါတယ်နှစ်ခုပေါင်းလို့နံပါတ်အကြီးရသွားရင်နံပါတ်အကြီးရတဲ့သူကနိုင်မှာဖြစ်ပြီးရှုံးတဲ့သူစီကနေကတ်တစ်ခုကိုယူနိုင်ပါတယ်တပွဲရှုံးတာနဲ့တေးမှာမဟုတ်ပဲပွဲတိုင်းရှုံးပြီးကတ်ကုံသွားခါမှာတေးမှာဖြစ်ပါတယ်အရေးကြီးတာတစ်ခုကနိုင်တာရှုံးတာမဟုတ်ပဲအဲ့ဒီကတ်ဒီထဲမှာဇွန်ဘီကတ်နဲ့တနက်ကတ်ကအရေးပါတာဖြစ်ပါတယ်ဇွန်ဘီကတ်ကကစားသမားတယောက်စီမှာပဲရှိပြီးအဲ့ဒီလူကတခြားသူတွေကိုကူးအောင်လုပ်ရမှာဖြစ်ပါတယ်ဇွန်ဘီကတ်ရထားတဲ့သူတွေကတခြားသူတွေဘလောက်ပဲအမှတ်များနေပါစေသူကပဲအော်တိုနိုင်မှာဖြစ်ပါတယ်သူနိုင်ပြီဆိုရင်လည်းကစားသမားတယောက်ကဇွန်ဘီကတ်ကိုရမှာဖြစ်ပါတယ်အဲ့ဒီမှာရှိတဲ့လူတွေလောက်ရမှာကဇွန်ဘီတွေမပွားအောင်ထင်ရမှာဖြစ်ပါတယ်ထင်ရမယ့်ပထမနည်းကတနက်ကတ်ကိုတုံးရမှာဖြစ်ပါတယ်တနက်ကတ်ရထားတဲ့သူကဇွန်ဘီကတ်ရထားတဲ့သူကိုနှိမ့်နှင်းလို့ရပါတယ်ဇွန်ဘီကတ်ရထားပြီးမချထားရင်လည်းတနက်ကတ်ရထားတဲ့သူကအချိန်မရွေးပြတ်တက်လို့ရပါတယ်အဲ့ဒီလိုအကြံပဒံမလုပ်ချင်တဲ့သူတွေအတွက်တော့စေကတ်ရှိနေပါတယ်တခြားသူတွေစီမှာဇွန်ဘီကတ်ရှိပြီးသူ့ကိုစေကတ်နဲ့အသုံးပြုပေးလိုက်မယ်ဆိုရင်သူကလူအဖြစ်ပြန်ပြောင်းသွားမှာဖြစ်ပါတယ်ဒါပေမဲ့ကိုကဇွန်ဘီကတ်လည်းရှိနေပြီးစေကတ်လည်းရှိနေရင်အဲ့ဒီစေကတ်ကိုကိုကသုံးလို့မရပါဘူးနောက်ဆုံးအရေးကြီးတာကလူသားနဲ့ဇွန်ဘီအဖွဲ့နှစ်ဖွဲ့မှာလူဦးရေနေတဲ့အဖွဲ့ကပဲအကုန်ရှောမှာဖြစ်ပါတယ်အားလုံးကိုရှင်းပြပြီးတာနဲ့ကစားသမားတွေကကတ်တွေကိုကိုစီယူပြီးသူတို့ထိလိုက်တဲ့သူတွေနဲ့ကစားကြပါတယ်အာရီစုတို့အဖွဲ့ကတော့အချင်းချင်းပဲကစားကြပါတယ်အပေါ်ထက်မှာကလူတွေပြစ်ကျက်နေရကြောင်းအီကီနိုကအောက်ထက်ကိုသွားပြီးတခြားအခန်းမှာတွားဆော့ကြဖို့ပြောပါတယ်သူတို့တွေလည်းအောက်ထက်ကိုသွားပြီးအဲ့ဒီနေရာကိုစကန်အဖြစ်လှုပ်လိုက်ပါတယ်တတိယမြောက်အလှည့်ရောက်လာတာကြောင့်တခြားအဖွဲ့တွေကအာရီစုတို့ကိုလာထိကြပါတယ်ဒီဂိမ်းမှာတော့အာရီစုကရှုံးသွားပါတယ်အာရီစုကအောက်ထက်ကိုဆင်းသွားပြီးဦးစားကီရှိမဲ့အထင်နဲ့လိုက်ရှာပါတယ်ဒါပေမဲ့ဦးစားကီကိုမတွေ့လိုက်ရပဲတခြားကစားသမားတစ်ယောက်နဲ့ကစားရပြန်ပါတယ်အာရီစုကဦးစားကီလို့ခေါ်တဲ့ဇပင်ခက်တူတူနဲ့ကောင်မလေးကိုတွေးမိသေးလားဆိုပြီးပြောပေမဲ့တစ်ဖက်သူကမသိဘူးလို့ပြောပါတယ်တစ်ဖက်သူကအာရီစုကိုမိမဖြစ်နေရင်လည်းဂျိုကာဆိုတဲ့ဂိမ်းကပြောမရတာကြောင့်သူ့ကိုပြန်သက်ရရင်လည်းပြန်သက်ရနိုင်တယ်ဆိုပြီးပြောပါတယ်အဲ့ဒါကြောင့်အာရီစုကနားလည်သွားပြီးသူ့ဖွဲ့သားတွေကိုဂျိုကာဆိုတဲ့ဂိမ်းကသူတို့ဆော့ခဲ့တယ်လို့မျိုးဂိမ်းတွေကိုရွေးလို့မရပဲသူဆော့ခိုင်းတဲ့ဂိမ်းကိုပဲဆော့ရမှာဖြစ်ကြောင်းရှင်းပြပါတယ်အဲ့လိုပြောပြီးနောက်ထပ်ဂိမ်းတစ်ခုကစတင်လာတာကြောင့်မျက်မှန်တက်ထားတဲ့အမျိုးသမီးကအာရီစုကိုလာထိပါတယ်အဲ့ဒီအမျိုးသမီးရဲ့မျက်နှာကမဝင်မရဲဖြစ်နေတာကြောင့်အာရီစုကသူ့ဇွန်ဘီဆိုတာသိနေပါတယ်အာရီစုကသူ့ကိုစေကက်ရှာပြီးပြန်ပြောင်းပေးပါမယ်အဲ့ဒီအတွက်ကျွန်တော်တို့နဲ့လာပူပေါင်းပေးပါလားဆိုပြီးကန့်လန့်ပါတယ်အဲ့ဒီမျိုးသမီးလည်းအာရီစုကိုယုံကြည်သွားတဲ့အတွက်ဇွန်ဘီကတ်ကိုမချတော့ပါဘူးအာရီစုတို့ကဇွန်ဘီကူးခံရတဲ့သူတို့နှစ်ယောက်ကိုဘယ်လိုလုပ်ရမလဲကြံ့နေတော့ဇပင်အပြာရောင်တဲ့ကောင်မလေးကဇွန်ဘီကတ်ကင်ဆောင်ထားတဲ့သူတွေကိုတတ်ဆရာမလို့ပဲတခြားနီးလန်းရှိတယ်ဆိုပြီးလာပြောပါတယ်ဇပင်အပြာရောင်တဲ့ကောင်မလေးပြောအရဆိုရင်ကိုယ့်စီမှာဇွန်ဘီကတ်နဲ့စေကက်ရှိနေရဆိုပါစို့ကိုနဲ့ဆော့တဲ့သူကိုအရင်ဇွန်ဘီဖြစ်အောင်လုပ်ချင်းဖြင့်ကိုကဇွန်ဘီဖြစ်ကြောင်းဝန်ခံရမှာဖြစ်ပါတယ်အဲ့လိုဝန်ခံပြီးတော့မှကိုနဲ့ဆော့တဲ့သူကိုစေကက်သုံးပြီးလူပြန်ဖြစ်အောင်လုပ်ပေးရမှာဖြစ်ပါတယ်ဒီနေ့ကယုံကြည်မှုနဲ့အလုပ်လုပ်တာကြောင့်တခြားသူကတစ္ဆာဖောက်သွားပြီးတနက်ကတ်ကိုတုံးလိုက်မယ်ဆိုရင်ကိုကတေးမှာဖြစ်တဲ့အကြောင်းရှင်းပြပါတယ်စေကက်ကအလုံးလောက်မရှိဘူးဆိုရင်ကောဘာဆက်လုပ်ကြမလဲဆိုပြီးပြောပါတယ်ကောင်မလေးကစေကက်ရှိတဲ့သူတွေကိုအဖွဲထဲတိမ်သွင်းပြီးကူးဆက်ခံထားရတဲ့သူတွေကိုဖြည့်ဆည်းပေးလို့ရကြောင်းပြောပါတယ်ပြီးတော့သူတို့စီမှာကတ်အလုံးလောက်ရှိတယ်ဆိုတဲ့ပုံစံမျိုးနဲ့ဇွန်ဘီတွေကိုဖျက်ချောက်ထားမယ်ဆိုရင်ဇွန်ဘီတွေကတက်မလာတော့ပဲလူအဖွဲ့ကလူကြီးများပြီးဂိမ်းကလည်းနိုင်သွားမှာဖြစ်ပါတယ်အာရီစုကမင်းနာမည်ဘယ်လိုခေါ်လဲဆိုပြီးမေးလိုက်တာကြောင့်သူ့နာမည်က Ray ဆိုတာသိလိုက်ရပါတယ်သဘောပေါက်သွားတဲ့အာရီစုတို့လည်းအီကီနိုစီသွားပြီးလူပိန်းနားလေတဲ့နီးနဲ့ရှင်းပြပါတယ်အဲ့ဒီနီးကကိုယ့်ကိုဇွန်ဘီဖြစ်ပြောင်းတဲ့သူကိုမှတ်ထားပြီးတနက်ကတ်နဲ့လိုက်လျှောက်တာပဲဖြစ်ပါတယ်အဲ့လိုတနက်ကတ်နဲ့လိုက်လျှောက်မယ်ဆိုရင်ဇွန်ဘီတွေကကြောက်နေမှာဖြစ်ပြီးစက်မဆော့ရတော့မှာပဲဖြစ်ပါတယ်အဲ့လိုအခြေအနေရောက်ပြီဆိုရင်ဇွန်ဘီကူးဆက်ခံထားရတဲ့သူကိုကိုယ်အတင်းသားတချို့ကစေကတ်နဲ့ပြန်ကူခြင်းအပြင်လူတွေကများလာမှာဖြစ်ပြီးဂိမ်းကလည်းနိုင်သွားမှာဖြစ်ပါတယ်အီကီနိုလည်းပလန်အတိုင်းစေကတ်တွေရှိတဲ့သူတွေကိုလိုက်စုပြီးဇွန်ဘီကတ်ရှိတဲ့သူတွေကိုမှန်ပေါင်ထဲမှာထည့်ထားပါတယ်ကတ်တွေကကုံသွားရင်လည်းတေမာဖြစ်တာကြောင့် round တစ်ခုပြီးတိုင်းနဲတဲ့သူကိုအနိုင်ရခိုင်းပြီးများတဲ့သူကိုရှုံးခိုင်းခြင်းဖြင့်ကတ်တွေကိုဖလှယ်နေရမှာဖြစ်ပါတယ်အဲ့လိုလုံးမဲ့ဆိုဇွန်ဘီတွေကပြန်ပွားတော့မှာမဟုတ်ပဲဆက်သိမ်းသွားမှာဖြစ်ပါတယ်အာရီစုကတော့ခိုးကြောင်ခိုးဝဲနဲ့တခြားအဖွဲ့နာသွားပြီးရသမျှသတင်းတွေကိုစုံစမ်းပါတယ်အီကီနိုဘေးမှာရှိတဲ့ကောင်ကစေကက်အလုံးလောက်မရှိတာကြောင့်ဇွန်ဘီတွေကိုထက်လျှော့ချဖို့အတွက်တနက်ကတ်ကိုတုံးသိရင်လည်းတုံးရမှာပဲဆိုပြီးအကြံပေးပါတယ်ပြောနေရင်တယောက်ကဇွန်ဘီဖြစ်လာတာကြောင့်အီကီနိုကသူ့ကိုဇွန်ဘီဖြစ်ပြောင်းခဲ့တဲ့သူကိုမှတ်မိလားဆိုပြီးမေးပါတယ်အဲ့ဒီလူလည်းသိရဆိုပြီးပြောတာကြောင့်အာရီစုတို့အဖွဲ့ကခါစုရောက်ကိုတွားပြီးရှင်းခိုင်းပါတယ်အဲ့လိုနဲ့ကစားကြရင်တစ်ဖက်သူကဂဒုံကရင်ဖြစ်နေတာကြောင့်သူဇွန်ဘီဆိုတာသိနေပါတယ်တကယ်လဲဇွန်ဘီဖြစ်နေပြီးခါစုရောက်ကတနက်ကတ်တုံးလိုက်တာကြောင့်ရှော့သွားပါတယ်အပြင်မှာလဲသူကတွဲဘက်ကိုတစ္ဆာဖောက်ခဲ့ဘူးသူဖြစ်ပါတယ်ပြီးရတဲ့ဘာမှမဖြစ်တယ်လို့မျိုးခက်တီတီနဲ့ပြန်လာပါတယ်
အီကီနိုကဇွန်မီကတ်ရှိတဲ့ကောင်တွေကိုမြေလံရှာဖို့ပြောတာကြောင့်ခါဇူယာကဇွန်မီကတ်ရထားတဲ့သူကိုလိုက်စစ်မေးနေပါတယ်။စစ်မေးခံရတဲ့ကောင်ကတခြားသူတွေရဲ့နေရာကိုပြောပြတာကြောင့်အထိုးမခံရပဲလွတ်ပေးလိုက်ပါတယ်။ဒေါသထွက်သွားတဲ့သူကပုံမနေသင့်တော့ပဲတခြားသူတွေကိုဇွန်မီဖြစ်လက်ပြောင်းတင်ကြောင်းသူ့အဖွဲ့သားတွေကိုလာပြောပါတယ်။ပြီးတော့သူကိုယ်တိုင်လည်းအာရီဆူတို့အဖွဲ့ကမာဆာတိုကိုဇွန်မီဖြစ်ပြောင်းလိုက်ပါတယ်။ရဲကလည်းဇွန်မီတွေကိုအကြမ်းပတမ်းနည်းနဲ့လိုက်ရှင်းနေပါတယ်။ပြရတဲ့သူကပျော်လို့လိုက်တဲ့နေရာမျိုးမဟုတ်ပဲကိုယ့်ကိုယ်ကိုကာကွယ်ဖို့အသုံးပြုတာဖြစ်ပြီးဂိမ်းကပိုစိတ်ဝင်စားစရာကောင်းလာတယ်လို့ပြောခဲ့လိုက်ပါတယ်။ဒါကတော့ Alien is Borderland အစီအစဉ်3 episode 2ပဲဖြစ်ပါတယ်။